မြောင်တော့ဒါဝရိန္ဒာ蘇羅မဏိစေတီရဲ့မြောက်ဘက်ကကဲ့ရဲ့ပင်လေကတိပင်နဲ့ပန္ဓုကံပလာအများเจ้าဖြာကိုဖူးအရှေ့မြောင်တော့蘇羅မဏိစေတီရဲ့မြောက်ဘက်ကကဲ့ရဲ့အာရိမံဒါဝရိန္ဒာပင်လေကတိပင်နဲ့ပန္ဓုကံပလာအများเจ้าဖြာကိုဖူးဖူးရမှာက ကြောက်ဖြာဤအကြောင်းအန္တုက္ကဗလာများကြောက်ဖြာရဲ့ရောင်လာအဖြောင်လာနီရောင်လာစိမ်းရောင်လာအဝါရောင်လာခရမ်းရောင်လာအမဲရောင်လာဓာရောင်နဲ့ကြောက်ဖြာရဲ့အကြောင်းနံပါတ်1နံပါတ်2ကြောက်ဖြာရဲ့ဘေးပတ်လဲဘာရင်းနဲ့ကွထတဲ့လဲအာရီမအဖြူရောင်ကွထဒရနီရောင်ကွထဒရရွှေရောင်ကွထဒရဘာရင်းနဲ့ကွထတဲ့အလဲကောင်းမှပါရှိတဲ့ အာရမအလေးအမပါရှိတဲ့နံပါတ်၄အာရမဖရာတရားဟောနေတဲ့ဘုံတထော်တင်ရှာဖရာအာရမနတ်သမားတွေကိုအဘိဓမ္မာတရားဟောဖို့မဲတော်ဖြစ်ခဲ့ဘူးတဲ့တဏှုဋိတနတ်သားကိုအကြီးမြုပ်ပြပြီးတော့နတ်သမားတွေကိုတထော်တင်ရှာဖရာအဘိဓမ္မာတရားဟောဖို့ နံပါတ်၅ပင်လကတိပင်ပင်စည်ရဲ့အယောင်ပင်လကတိပင်ပင်စည်ရဲ့အယောင်ကလည်းပဲအဖြူအောင်လားနီအောင်လားအစိမ်းအောင်လားအဝါအောင်လားဘာအောင်လဲဒေချန်ကြီးနံပါတ်၆ခိုင်းကြီးဘဏကိုင်းရှိတယ်လေအာရီမံနဘခုံအပွင့်တွေကဘာအောင်တန်းနေလဲ။အော်နံပါတ်၈အာရီမံပင်လကတိပင်ကအဖုထစ်တွေနဲ့လားဖြောင်းချောနေသလားဒေချန်ကြီး အရီမမဖူမီမာအာဝရိန္ဒပင်နဲ့ကတိပင်နဲ့ပန္ဓုကပလာမြား၆ဖြံကိုဆောင်းဆောင်နေသောတရားမင်းနဲ့နာအပေါင်းတို့ကျမ်းမကြပါသေးချမ်းသာကြပါသေးဆင်းရဲအကျွန်တို့သည်ဒီတံဝရိန္ဒာ ပင်လည်းကတဲ့ပင်လည်းဘန္ဓုမကပလာမြာเจ้าဖြံခွန်တရားနမိဖြင့်လာภูมิဖြစ်ပါသည်။ပါမနောက်ချက်မပေးပါမူ၊ဖူယုံတသက်ပူတွင်ပြုတော်မူကြပါ။ကျွန်တော်ပြုလုပ်တဲ့ကုသိုလ်ကောင်းမှုတွေရဲ့ပုဂ္ဂိုလ်တင်တို့ကိုအမြတ်တမ်းပေးဝေပါတယ်။တင်တို့လည်းအမြယပြီတော့ကြံမှာကြပါတည်၊ချမ်းသာကြပါတည်။ဆိုပြီးတော့မေတ္တာပုခွင်တော်၊ခွင်တော်ပြီးတော့ဘူးစိတ်ကိုအေးအေးစေးစေးထား၊ ਧੀ ရိင္းင္းထား။ဒါဝရိန္ဒာ အရင်မှာသုလာမဏိစေတီကတုံးယူစဏရှိတယ်တချို့ဆံကတုံးယူစဏတဲ့တချို့ဆံက82ယူစဏယူတနာ30ရှိတယ်လို့လည်းပြောကြတယ်အရင်မှာသုလာမဏိစေတီကလည်းလူသားယောက်ျားနဲ့မြင်နိုင်ုံတွေ့ပြရစေစိတ်ညွတ်ပြီးတော့ဘုရားရင်မှာပင်လည်းဂတိပင်ကာနုကရာမြောက်ပြံကလည်းပဲလူသားယောက်ျားနဲ့မြင်နိုင်ုံတွေ့ပြရစေ ပထမကတဲ့ဗေညင်းကိုယ်လေးလူသားမျက်စိနဲ့မြေတိုင်းယုံပြေးရစေဗန္ဓုကမ္ဗလာမြားကြောက်ကြံကြီးကိုလည်းပဲလူသားမျက်စိနဲ့မြေတိုင်းယုံတွေးပြသည်ဆုတ်ပြီးတော့စိုက်ညွတ်ပြီးတော့ဘုမြေတဘုခွင်တော်မိလိုက်တဲ့ခံရတော့ဝါယုအမတ်တန်ရန်တော့ရတော့ပြီးဆိုလိုရှင်ဝါယုအမတ်ခွရတ္ထနာတာပြီးတော့ငါရစိတ်ဗန္ဓုကမ္ဗလာမြားကြောက်ပြန်တဲ့ငါရစိတ်ဗန္ဓုကမ္ဗလာမြားကြောက်ပြန်နဲ့ ငါရစိမ့်ပန္ဓုကမ္ဗလာမြောင်းကြောင်ပြ3ငါရစိမ့်ပန္ဓုကမ္ဗလာမြောင်းကြောင်ပြ6ငါရစိမ့်ပန္ဓုကမ္ဗလာမြောင်းကြောင်ပြ9ငါရစိမ့်ပန္ဓုကမ္ဗလာမြောင်းကြောင်ပြ6ငါရစိမ့်ပန္ဓုကမ္ဗလာမြောင်းကြောင်ပြခွန်ငါရစိမ့်ပန္ဓုကမ္ဗလာမြောင်းကြောင်ပြရှင်ရှင်ဖြစ်တော်လဲတချောင်းချိုးအဲဒီငါရစိမ့်နဲ့ပဲမြင်မြန်ရှည်ရှည်ရှူမီနဲ့ပဲမြင်မြန်အဓိကတော့ကြိမ်းတခါတော့ជីကြီးလေးလေးမြင်ရရင်တော်ပြီ ခရားဖုံးပြတိုင်းတဲ့အခါမှာအရင်မှပင်လည်းကတိပင်တဲ့ဗန္ဓုကပလာမြောက်ကြောက်ကြောင်ကိုစောင်းရှောင်းနေတဲ့တရားမင်းရဲ့နာအပေါင်းတွေကိုအမြဝေအလုံးတရားကောင်းလိုက်မြယ်လို့မျောလင့်ထားပါတယ်အလုံးအចាំမှချမ်းသာကြပါစေဒီလောက်ပါပဲအာသီပါသုသာဓုပါပဲကျန်သေးလဲချမ်းသာပါဘူးကျန်တော့